ငါတော်တော်လေးကိုဗိုက်စာနေပြီသွားမယ်သွားပြီးတော့အခြားအစားအစာတွေရှာလိုက်အောင်မယ်စကားပိတ်လိုက်ပါအောင်ပဲမဟုတ်ရင်တခြားငှက်တွေလာပြီးတော့ငါရဲ့အိမ်ကိုအပိုင်စီးနေအောင်မယ်မီနိုအန်တီကအပြင်ကိုထွက်လာပါတော့တယ်သူကအသေးချွတ်ချွတ်အပင်ကိုရှာဖွေတာပေါ့ခဏရှာဖွေပြီးရဲ့နောက်မှာတော့မီနိုအန်တီကအသေးချွတ်ချွတ်အပင်ကိုတွေ့သွားတော့တယ်ဝါကြည့်ရတာဒီအပင်ရဲ့အသီးကချိုမဲ့ပုံပဲမီနိုအန်တီကအသီးတစ်ခုကိုစားနေတော့တယ်အရင်ကချင်တဲ့အသီးပဲဒီအသီးကိုစားမယ်အစားမြေကြီးကိုစားလိုက်တာမှကောင်းနေတယ်ထားလိုက်ပါတော့တခြားအသီးတစ်မျိုးရှာလိုက်ပါမယ်မီနိုအန်တီကအတော်ကြာရှာဖွေပြီးရဲ့နောက်အနီရောင်ပန်းသီးပင်ကိုတွေ့သွားတော့တယ်သူမကမြင်မြန်လေးအဲ့ဒီနေရာကိုပြန်သွားလိုက်တယ်သူမကလာလိုနဲ့ရာနိုစာကလေးနှစ်ကောင်ကပန်းသီးစားနေတာကိုတွေ့သွားတော့တယ်မီနိုအန်တီလာလေအန်တီလာတာကောင်းလိုက်တာကျမတို့ကအန်တီအတွက်ပန်းသီးချန်ထားပေးတယ်အန်တီစားလိုက်ဝါနေလောက်တာကောင်းတယ်ပန်းသီးတစ်လုံးလုံးကိုစားပြီးတော့အနှဲငယ်ပဲကြံတော့မှချန်ထားတာပေါ့အဲ့လိုမဟုတ်ပါဘူးမီနိုအန်တီဒီမှာကြည့်လေအသီးရဲ့တဝက်ကြော်ကိုအန်တီအတွက်ချန်ထားပေးထားတာလေကောင်းပါပြီဒီကိုယူလာခဲ့မီနိုအန်တီကကြံနေသေးတဲ့ပန်းသီးကိုစားလိုက်တော့တယ်ဝါကောင်းလိုက်တာအလုံးချိုတဲ့အသီးပဲငါဒီလိုအသီးမျိုးကိုနောက်ထပ်စားခြင်းတယ်မရဘူးမီနိုအန်တီဒီပန်းသီးကတစ်လုံးပဲကြံတော့တာကျမတို့တော်လုံးကိုရှာကြည့်ပြီးသွားပြီဒါမဲ့ဒီလိုအသီးချွတ်အပင်ကိုဘာမှရှာမတွေ့ဘူးကာလို့ကိုဘာဖြစ်လာလဲဘာကိစ္စလဲတခုခုစိတ်ညစ်စရာရှိလို့လားဟုတ်တယ်ကာလို့ကိုတခုခုစိတ်ညစ်စရာရှိလို့လားပြီးတော့အကိုကကြောက်နေတဲ့ပုံပဲဒီပန်းသီးကိုဘယ်ကနေရလာလဲငါနေတို့အားလုံးဘယ်လိုပြောပြရမလဲငါဒီအသီးကိုတောရဲ့အနီးနားမှာရှိတဲ့ခြံဝင်းထဲကနေခူးလာခဲ့တာအဲ့ဒါဆိုငါတို့အားလုံးဒီမှာဘာလုပ်နေရလဲလာမြင်အဲ့နေရာကိုသွားပြီးတော့အသီးချွတ်ချွတ်တွေအများကြီးစားကြမယ်ပြီးရင်ကျန်တဲ့တငယ်ချင်းငှက်တွေကိုလည်းခေါ်သွားမယ်မီနိုအန်တီရက်ပါဦးကျွန်တော်ရဲ့စကားကိုလည်းအဆုံးထိနားထောင်ပါဦးအခုဘာဖြစ်တာလဲကာလူငါကတော့မနေနိုင်တော့ဘူးငါအသီးချွတ်ချွတ်တွေအများကြီးစားကြလာပြီမီနိုအန်တီအသက်8တိုင်းမှပဲအသီးကိုစားနိုင်မှာနော်ဘာပြောချင်တာလဲတငယ်ချင်းတို့အဲ့ဒီခြံဝင်းထဲမှာအပင်တွေကိုစောင့်ရှောက်နေတဲ့နှဆိုးတစ်ကောင်လည်းနေထိုင်နေတကယ်လို့ခြံဝင်းထဲကနေအသီးကိုခိုးဖို့ကြိုးစားရင် तू ကခိုးတဲ့သူကိုကင်ပြီးတော့စားရီမက်ဆလာတွေထည့်ပြီးတော့စားလိုက်တယ်ငါလည်းသိမင်းနှခမ်းဝါကနေလွတ်လာတာကာလူသားလေးဒီအကြောင်းကိုငါအကင်ခံရပြီးမှပြောမှာလားချလိုက်ပါတော့တကယ်ချင်းတို့ရေငါတို့အဲ့ခြံဝင်းထဲကိုမသွားတော့သွားကြမယ်ငါတို့စားဖို့အတွက်အသီးတွေရှာကြရပေါ့ဟုတ်တယ်ပြီးတော့ကာလူကိုယူလာတဲ့အသီးကဘာလုပ်မှာလဲအဲ့ဒီအသီးကိုလားငါတို့အားလုံးပေါင်းပြီးတော့စားကြမှာပေါ့ဒါမဲ့အရင်ဆုံးငါစားမယ်မီနိုအန်တီကအရင်ဆုံးစားလိုက်ပါတော့တယ်သူကအသီးကိုအရန်ချိုတာကြောင့်တစ်လုံးလုံးစားလိုက်တယ်မီနိုအန်တီဘာလုပ်လိုက်တာလဲအန်တီကအသီးနည်းနည်းလေးအောင်ကျွန်တော်တို့အတွက်မချန်ထားဘူးဘယ်တက်နိုင်မှာလဲကာလူရဲ့ငါမချန်ထားချင်တော့လောက်ဒီအသီးကအရန်ကိုချိုတာကိုတကယ်လို့အဲ့ဒီခြံဝင်းထဲကအသီးတွေကဒီလောက်တောင်ချိုရဲဆိုရင်ငါတို့စွန့်စားပြီးတော့အဲ့နေရာကိုသွားတဲ့တယ်ဟုတ်တယ်ငါလည်းအဲ့ဒါစဉ်းစားနေတာပေါ့ကွာဒါဆိုရင်သွားကြမယ်လေငါတို့အဲ့ဒီခြံဝင်းထဲကိုသွားကြမယ်အခုမဟုတ်သေးဘူးအဲ့နဲ့ဆိုကည7:00 နာရီကနေမနက်6:00 နာရီအထိပဲအဲ့လေးရှိတယ်ငါတို့ညဘက်ကျမှအဲ့နေရာကိုသွားကြမယ်ညဘက်ရောက်သွားပါတော့တယ်ငှက်တွေအားလုံးပေါင်းပြီးတော့အဲ့ဒီခြံဝင်းနာကိုရောက်လာတော့တယ်ဟိုမှာကြည့်ကြတငယ်ချင်းတို့ခြံဝင်းကဟိုမှာပဲငါတို့ဒီလိုလုပ်ကြမယ်တယောက်ချင်းစီသွားပြီးတော့အဲ့နေရာကနေအသေးတွေယူလာကြမယ်မီနိုအန်တီအရင်ဆုံးသွားမသွားပါဘူးငါမသွားဘူးငါအသက်ကြီးရလေအဲ့ဒါကြောင့်နင်တို့အားလုံးပြီးတော့မှနောက်ဆုံးမှပဲငါသွားလိုက်မယ်ကောင်းပြီလေဒါဆိုကျမသွားလိုက်မယ်ဒီဘက်မှာနဆိုးတယောက်နေတာပေါ့အဲ့ဒီအချိန်မှာလာလိုကအသီးပင်ရဲ့အနာကိုသွားလိုက်တယ်ပြီးတော့အဲ့ဒီကနေအသီးတစ်လုံးခူးလာပြီးတော့ပြန်လာလိုက်တယ်အခုငါသွားလိုက်မယ်ရန်နူလည်းသွားပြီးတော့ပန်းသီးတစ်လုံးယူပြီးတော့ပြန်လာခဲ့တယ်ကာလူချီကန်လည်းပန်းသီးတစ်လုံးယူပြီးတော့ပြန်လာခဲ့တယ်မီနိုအန်တီအခုအဲ့ဒီအလဲပဲမြန်သွားအောင်မဟုတ်ရင်အဲ့နဲ့ဆိုနိုးသွားလိုက်မယ်ကာလူမချက်ပါနဲ့တောနေရလေအသီးတသီးပဲယူပြီးတော့ဘာလို့မှလဲငါတော့အသီး4-5 ခုလောက်ပါတဲ့အခိုင်ကိုတစ်ခါလေးယူသွားလိုက်မယ်မီနိုအန်တီကအသီး2 ခု 3 ခုပါတဲ့အခိုင်ကိုတွေ့သွားတော့တယ်သူမကအဲ့ဒါကိုချိုးဖို့လုပ်နေတော့နဆိုးကအိယာကနေနိုးသွားတော့တယ်ပြီးတော့မီနိုအန်တီကိုဖမ်းလိုက်တော့တယ်ငါရဲ့ခြံဝန်းထဲကနေအသီးလာခူးတာဘာလို့လဲ
နေရဘာလို့လဲပြီးတော့ငါ့ကိုဘာလို့ဖမ်းထားရလဲနေကန်းနေရလားနေမမြင်ဘူးလားငါကနတ်ဆိုးတစ်ကောင်ပဲနေငါခြံဝန်းထဲကနေအသီးလာခူးတာမလားအခုငါနေကိုကင်ပြီးတော့စားလိုက်တော့မယ်ရှက်ပါဦးငါတကယ်ကိုကန်းနေရပါငါရဲ့အိမ်ကိုသွားမဲ့လမ်းကိုမေ့သွားလို့အခုငါဘယ်နေရာကိုရောက်လာရလဲဆိုတာငါမသိဘူးနေငါ့ကိုအိမ်ပြန်သွားဖို့ကူညီပေးနိုင်မလားဘာနေကတကယ်ပဲကန်းနေရလားဟုတ်ပါတယ်ဒီခြံဝန်းထဲမှာအနီရောင်အသေးတွေအများကြီးရှိနေတာကိုငါမမြင်ရဘူးကောင်းပြီလေကောင်းပြီနေကကန်းနေရဆိုတော့လေငါလှုပ်ပေးလိုက်ပါမယ်အခုငါ့ကိုနင်ပြောပြနင်ဘယ်တော့မှနေရလဲငါစွန်းနာတော့မှနေတာကောင်းပြီလေဒီနေရာကနေအရှိတက်တဲ့ကိုသွားလိုက်နေရတော့ရောက်သွားလိုက်မယ်တားလေးအန်ဒီအရင်ကဘိုက်စာနေတာနင်ငါ့ကိုစားဖို့အတွက်တခုခုပေးနိုင်မလားဒါကိုယူပြီးရင်ဒီနေရာကနေထွက်သွားတော့မီနိုအန်ဒီကအသေးအခိုင်ကိုယူလာပြီးတော့သူမရဲ့တငယ်ချင်းတွေစီကိုရောက်လာတယ်တိမ်မင်းနှခမ်းဝါကနေလွတ်မြောက်လာတယ်ဖះရေကျေးဇူးအရန်တင်ပါတယ်ညက်တီအားလုံးကသူတို့ရဲ့ပန်းသီးတွေကိုယူပြီးတော့တောထဲကနေပြန်လာကြတယ်တောထဲကိုပြန်လာပြီးတော့နောက်တစ်ပင်တစ်ပင်ပေါ်မှာနားလိုက်ကြတယ်မီနိုအန်ဒီနောက်ဆုံးအချိန်မှာအန်ဒီညံသုံးတာမိုက်လိုက်တာဟုတ်တယ်မီနိုအန်ဒီကတကယ်ကိုသတိရှိတာပဲတကယ်ချင်းတို့အဲ့နေရာမှာဖမ်းချုပ်ထားတဲ့စစ်တူရေးတကာကိုတွေးလိုက်လားဟုတ်တယ်လားလို့ငါလည်းတွေးလိုက်တယ်ငါရောပဲပြီးတော့ငါရောပဲဒါပေမဲ့စစ်တူရေးကဘာလို့အဲ့မှာရှိနေရတာလဲတေချာပေါက်စစ်တူရေးကနတ်ဆိုးနဲ့ပတ်သက်မှုရှိတယ်ထင်တယ်ငါတို့စုံစမ်းရမယ်ဟုတ်တယ်လားလို့မနှက်ခံကြကြရင်ငါနဲ့နေအဲ့ဒီချက်ဝင်းထဲကိုနောက်တစ်ခေါက်သွားကြမယ်ပြီးရင်အမှန်တရားကိုရှာဖွေကြမယ်ကောင်းပြီလေကာလူအကိုနောက်တည့်ညအချိန်မှာကာလူနဲ့လာလူတို့ကနောက်တစ်ခေါက်ခြံဝန်းထဲကိုရောက်လာတော့တယ်။သူတို့နှစ်ယောက်လုံးကလှောင်အိမ်သားကိုရောက်လာကြတယ်။နင်တို့နှစ်ယောက်ကဘာတူလဲ။ဒီနေရာမှာဘာလုပ်နေရလဲ။ဒီနေရာကနေမြင်သွားတော့မဟုတ်ရင်နင်တို့ရဲ့အသက်ကိုဆုံးရှုံးရလိမ့်မယ်။အဲ့ဒါတွေအားလုံးကိုထားလိုက်စမ်းပါ။အရှင်းဆုံးနင်ဘာတူလဲဆိုတာငါတို့ကိုပြောပြ။ပြီးရင်ဒီလှောင်အိမ်ထဲမှာနင့်ကိုဘာတူဖမ်းထားရလဲ။နင်နဲ့အဲ့ဒီနဲ့ဆိုတာဘလို့ပတ်သက်နေရလဲ။ဘာလို့လဲဆိုတော့နင့်ကိုကြားတော့ तू ကဘာမှမလုပ်လို့လေ။ငါ့ကိုအဲ့ဒီနဲ့ဆိုရပဲဒီလှောင်ရင်ထဲမှာဖမ်းချုပ်ထားတာဘာလို့လဲဆိုတော့သူ့ရဲ့အသက်ကငါ့ရဲ့အတွင်းထဲမှာလေအဲ့ဒါကြောင့် तू ကငါ့ကိုဘာမှမလုပ်တာတကယ်လို့သူ့ကိုတရားတော့ကတိုက်ခိုက်လို့ तू တည်သွားရင်လေ तू ကသူ့ရဲ့အသက်ကငါ့အတွင်းထဲမှာရှိရကြောင်း तू ကအသက်ပြတ်ရှင်သွားလိမ့်မယ်တကယ်လို့နေရာတစ်ခုခုဖြစ်သွားရင်ရောအဲ့ဒီနဲ့ဆိုတာတည်သွားမှာလားငါလည်းတရက်တုန်းကပြည့်ရင်နဲ့ဒီချက်ဝန်းထဲမှာတတိစားဖို့ရောက်လာခဲ့တယ်အဲ့တုန်းက तू ကငါ့ကိုဖမ်းပြီးတော့သူ့ရဲ့အသက်ကိုငါ့ထဲကိုထည့်လိုက်တယ်။အခုမြင်သွားတော့အဲ့နဲ့ဆိုတာဘယ်ချိန်ပဲဖြစ်ဖြစ်နိုးသွားနိုင်တယ်။ကာလူနဲ့လိုလာကအဲ့ဒီနေရာကနေထွက်လာပြီးတော့သူတို့တော့ပြန်ရောက်လာခဲ့တယ်။နင်တို့ကမြင်ပြန်ရောက်လာတာပဲ။အခုမြင်လေးပြပြစမ်းအဲ့ဒီမှာဘာတွေဖြစ်ခဲ့လဲ။ကာလူကအဖြစ်ကြောင်းကုံစင်ကိုဝဝနဲ့မီနိုအန်တီကိုပြလိုက်တယ်။ဝါဒါကတော်တော်လေးကိုကောင်းသွားတာပဲ။ငါတို့နဲ့ဆိုရဲ့အားနဲ့ချက်ကိုသိသွားပြီ။အခုငါစီမှာအကြံကောင်းတစ်ခုရှိရဲ့။မင်းတို့အန်ဒီကအကြံနေအားလုံးကိုသူမရဲ့တငယ်ချင်းတွေကိုပြလိုက်တယ်။အကြံကနည်းနည်းတော့စွန့်စားရလိမ့်မယ်။ဒါမဲ့အရန်အောင်မိုက်တယ်။လာငါတို့အခုသွားကြစို့။အားလုံးကခြံဝင်းရှိရာကိုပြန်တန်းလာကြတယ်။ခြံဝင်းထဲကိုရောက်တာနဲ့လာလိုကအသီးတွေကိုပါခူးလိုက်တော့တယ်။အဲ့ဒီချိန်နတ်ဆိုးကရောက်လာတော့တယ်။ပြီးတော့လာလို့ကိုဖမ်းလိုက်တယ်။ကဲညစာရသွားပြီပဲ။နတ်ဆိုးကလာလို့ကိုတတ်ဖို့လုံနေတော့မီနိုအန်တီရာနူနဲ့ကာလူတို့ကစက်တူရဲကိုခေါ်ပြီးတော့အဲ့နေရာကိုရောက်လာခဲ့တယ်။ကာလူကစက်တူရဲရဲ့လယ်ပင်ကိုဓာတ်ထောက်လိုက်တယ်။ရဲလိုက်စမ်းနတ်ဆိုးရဲ့ကလေးတကယ်လို့ငါတို့တကယ်ချင်းကိုနည်းနည်းလေးတော့ထိကြိုက်သွားရင်ဒီစက်တူရဲကိုလယ်ပင်ဖြတ်လိုက်မယ်။ကာလူကစက်တူရဲကိုအစကတည်းကအကြံအကြောင်းပြပြထားတာပေါ့။ तू ကနတ်ဆိုးစီကနေလွတ်မြောက်အောင်ကူညီပေးမယ်လို့ပေါ့။ရှစ်ပါအောင်အဲ့စက်တူရဲကိုလွှတ်လိုက်ငါစာကလေးကိုလွှတ်ပေးမယ်။ပြီးတော့နောက်တစ်ခုရှိသေးတယ်။နေရဲ့အသက်ကိုစက်တူရဲစီကနေပြန်ယူရမယ်။ဒီချက်ဝင်းကိုထားခဲ့ပြီးတော့ဒီနေရာကနေအမြဲတမ်းအတွက်ထွက်သွားရမယ်။ဟုတ်ပြီငါအဲ့လိုလုပ်လိုက်မယ်။တကယ်လို့နေအသက်ကိုပြန်ယူပြီးတော့ငါတို့ကိုပြန်တိုက်ခိုက်ရင်ရောဘယ်လိုလုပ်မလဲ။နေငါတို့ကိုဂရိပေးရလိမ့်မယ်